Namato Pakaduba Nadia Jesse Pakaduba Nadia Jesse Mibo Ji so both Piame Rame Swimia Billy Nama Nene Yea no Pakaduba Nadia Jesse Billy Nama Yea Namati Lusai Paketa Abao Uba Nadia Paketa Abao Uba Nadia Number 9 Paketi Abao Upa Nadia Yavi no? Ero Paketi Abao Upa Nadia Paketa Abao Upa Nadia Nakushi de Niyama Paketa Sure Sagalong ye Sura Bale Paketi Sura Balule Sajamaro Salida Kebu Ralicia Paketu Ba Nadia Mibosa Tribadila Eri Alma Namate Sai, Eri Namate di Paketa about Uba Nadia in Puro. Obino, Kerali Puzoya, Paketa Sali a young chela. Paketa Line Damino, Mimi at Jogo, busy night Ganswa, Tubing at Thor. Now the Diga Manga, Paketa Lubio, Ganswa, Tubing at Thor. Obino. Kaunsa Pubin sa below Pibinale, Mimi a Joe P. Kaunsa Pubin at all. About Uba Nadias are light dame, Uba Nadias or David Giledo, Gido a chow. Nothing pound your line, Mimi a Joe go, busy night Kaunsa Pubin at all, Gido a chow thee. Pakatuba Nadia Mibare, the means sound like. Any mamma, Jesse, Lubio, no, Pakatuba Nadia, Jame Bior. Tazoin, Ganza, Bubians, Bale, Semiromi. Tazoin, Pakata, Ganza, Bubi at the Midi, Mas, or Miali to Lido. Ganza, Bubi at this, Bale, Kate, Mammy, number 6. Satame. Mimi Tandama Pisi at the Line Dame, Taja, Tila, Tuda, Saga, Pina. Kodanama, Kaunsa, Gogo, Kaunsa, Pubinesa, Kodanama, Tada, Tila, Tuda, Saga, Pina, Rishi, Kodanango, Kaunsa, Pubina, Mimi. Mimi Gogo Gaun, Josamisa, Gogo Gaunsa, Kudurine Gaun, Loama, Kodanama, Radia Shiamala, Radia Shiamala. The Radia Mashida ne Shida, they are Luele. The Radia Shida ne Mashida, they are Luele. Mashidas are to a lowly of Shilia. Mashida, she out lonely yara, Gauza, Pubinida, Homo. Tila Mashida ne Tila Shida, they are Lue. Tila Jedes, the Dine Uni Bahama, Tila Tazam low. Tila she out, the Tila Saudi Mesui, Adi Tila she out, Gauza, Pubinia, Junior. Malura ne lura veya loe. Saga pibosa kela makebula. Bududa pibosura loela kela. Kutuda pibo dio yao la dio tiara. Didine tuda sama pibu daja. Kaunza pubin now pakata lokoi. Nazi ko danama kaunza pubin at the tayari di bari le. Tada, tila, tuda, saga, pinya di lagao. Now to go down in Suradi, Matintine, Hela Yadi Uru, Sound, Tintine Yadi Uru, Sound, Gaunza, Puyina, Homo. I did so we don't. Here Kanakana, Tachu, Yin the Gaune show, Econe Puin, Gauni, show ye, Edda, Puyinam, hold on. Hobino, Yadi Uru, so one Lady Mori, the art dining, but him out the garden, pay like that, the Puyinam, Mobula, Garthi Blight. Hobino, Nebure Dwa, Chile, Sama in Arabale. The Udu Jango Gaunza, Pubina, Mobula, Sadi, Asan Male, Kone Tindora, Sayin, Gaunza, Pubine, Pacadave, Mi wedding a Pogo, Mi wedding on Lumai go Shang, Lule Martina Shiu, Bounty Radile, Gaunza, Mi wedding Pogo, Mobula. Okay, no, Tindine, Johnny, Southern City. Tindine, Tinan Johnny, Lani Dale, me weni rave, Mola. Good mammy to Tinan Lara, Arapacata Lonia. Mimi a jogo, P.R. Gaunza, Pubi at me way at all, Danabane, Lai Dame, Udu,
ဘောဇီပုဂ္ဂိုလ်ကြောင့်အိယာနေရကိုအိယာလေးကိုတင်းတင်းအောင်ပြင်နေရင်လည်းအဲ့ဒါဘာလုပ်နေတာပကတလုပ်နေတာရှင်းပြီနော်ပကတလုပ်သည်ဆိုသည်မှာဘာလဲမိမိအကျိုးကိုပြီးစေအောင်ကောင်းစွာပြုပြင်နေခြင်းကိုပကတလို့ခေါ်ပါသည်ဟုတ်ပြီနော်ဒါဆိုရင်ကိုယ့်ဟာကိုအိယာလေးပြင်နေရင်ဘာခေါ်မလဲပကတလုပ်နေတယ်ကိုစာချက်တဲ့နေရာလေးကိုတန်တန်ရှင်းရှင်းလေးလုပ်နေရင်ပကတတန်ကိုစာချက်တဲ့နေရာတွေဘာတွေတန်ရှင်းနေမှပညာဉာဏ်အားကောင်းတဲ့နောက်ပိုင်းနေကြရင်အဲ့ဒါနောက်ပိုင်းနေမဟုတ်ပါဘူးဓမ္မမိတ်ဆွေတို့ကကြော်တက်နေလို့နော်ဓမ္မမိတ်ဆွေတို့ဝိသုဒ္ဓိမဲ့တွေကြာရင်ပါတယ်ဝိသုဒ္ဓိမဲ့မှာပထမဆင့်တော့ level ဆိုရင်ပညာဉာဏ်တွေတက်လာအောင်ဘယ်လိုလုပ်ရမလဲဟလာပညာဘုဇင်ပညာတန်ဖို့စဉ်တွေဖြစ်အောင်ဘယ်လိုလုပ်ရမလဲဟလာဝရိယတွေတန်ဖို့စဉ်ဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတော့ဒီလိုအိန္ဒြေညီမြအောင်ပြုပြင်နည်းတွေပါလာတယ်ဒါဆိုရင်ပညာဉာဏ်အားကြီးဖို့ဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်မှာရှိတဲ့လက်သေးခြေသေးတွေသပေနေစသည်ဖြင့်ကိုလည်းညှက်ရတာဒီလေအဲ့ဒါပညာဉာဏ်ကြီးတဲ့ထဲမှာပါတယ်။ဘာလို့လက်သေးခြေသေးတွေရှည်နေတယ်မုတ်စိတ်ချင်းဆွဲတွေရှည်နေတယ်ဆိုရင်ကိုယ်စိတ်ကရှုပ်လာတယ်။ကိုယ့်ရဲ့နေရာထိုင်ခင်းလေးတွေအဝတ်တွေရှုပ်ပွေလိမ့်နေတယ်တချို့ဆိုရင်ဟလာပစိုးဟိုပေါ်ပြစ်တင်လိုက်လုံကြီးကိုခြေထောက်နဲ့ခတ်ပြီးခရင်အောင်ထဲပြစ်လိုက်စသည်ဖြင့်ပေါ့ဟုတ်တယ်လား။ဒါဆိုရင်ပွေလိမ့်နေရင်စိတ်တွေရှုပ်လာအဲကြောင့်ကိုယ့်ရဲ့ပြင်ပဝတ္ထုပစ္စည်းကိုလည်းတန်ရှင်းရတယ်။ကိုယ့်ရဲ့တန်တန်ကိုလည်းတန်ရှင်းရတယ်။အဲ့ဒီလိုတန်ရှင်းမှစိတ်ကလေးကကြီးလာတယ်ပတင်းပေါက်တွေဘာတွေဖွင့်စသည်ဖြင့်အဲ့ဒီလိုလောက်တာပကတပဲနားလည်ပြီနော်ဒါကြောင့်အဲ့ဒီနေရာမှာစားချက်တော်မယ်ဘာတော့မယ်ဆိုရင်လည်းအစားအသောက်လည်းပြည့်ပြည့်ဝဝစားရလားမစားဘူးလားစားရတယ်လွန်အောင်စားရတာလားတစ်ဖက်တော့ကြီးတစ်ပကံကြီးချပြီးတော့လေစားချက်တော်မယ်ညာလုံးပေါက်ပြီးတော့လက်ဖက်တော့ကိုကော်အောင်စားဗိုက်ပြည့်ပြီဆိုအိတ်ဟုတ်တယ်လားဟဲ့အဲ့လိုမျိုးဆိုရင်မဟုတ်ဘူးပေါ့ကော်ဖီလေးတွေဘာတွေတင့်တယ်လားပေါ့တရားလွန်သွားပြီဆိုရင်လည်းရင်းနေပါတွေတုံသွားရင်မဖြစ်ပြန်ဘူးဒါကြောင့်ညှတောင်ဒါကြောင့်စကလုံးလေးသုံးတဲ့နေရာမှာမိဝဲအပ်သောဆိုတဲ့စကလုံးရဲ့တတ္ထာသီလရဲ့ရှေ့ကြတော့မိမိတန်တန်၌ပြီးစေအပ်သောအဲ့ဒီမိမိတန်တန်၌ကိုအယောင်ချဲတတ္ထာသီလကြတော့ပြီးစေအပ်သောမိမိတန်တန်၌ပြီးစေအပ်သောနံပါတ်2ကြတော့မိမိတန်တန်၌မိဝဲအပ်သောသဘောပေါက်သလားအဲကြောင့်မိမိတန်တန်၌မိဝဲအပ်သောဥဒုဘောဇေကျောင်းအိယာနေရာတို့ကိုဘာလို့ခေါ်ပါလဲပကတခေါ်ပါတယ်ရှင်းပြီနော်အဲ့ဒီပကတသည်ပင်လင်အာကြီးသောမိယာဖြစ်တော့ပကတုပနေတယာရှင်းမလားအဲ့ဒါဒီနံပါတ်1ပြီးသွားပြီနောက်တစ်ခုပကတုပနေတယာမိဘုံတနည်းဆိုတွေ့သလားအဲ့ဒါနံပါတ်2အဲ့ဒီနံပါတ်2ကပကတိနဲ့ဥပနေတယာနံပါတ်2ကဘာလဲပကတိနဲ့ဥပနေတယာအဲ့ဒီပကတိဒီပင်လင်ပကတပဲဒါကြောင့်စက်ကြည့်ပကတဆိုတာတွေ့သလားလိုင်းတားမယ်မိမိပင်ကိုအယောင်ချဲမယ်ပကတိသဘောအားဖြင့်ဒါလေရသလားလိုင်းတားလိုက်ပြီနော်အဲ့ဒီမှာပါတဲ့ပကတကပကတိကိုပြောချင်နေတာပကတိဆိုတဲ့ကမယုံသူ့ပင်ကိုအတိုင်းပဲဟုတ်တယ်လားသူ့ရဲ့ပကတိကိုကဒီတိုင်းမှာပဲဆိုတဲ့ကခုမှဖြစ်တာမဟုတ်အရင်တည်းကဖြစ်နေတာမူလတည်းကရှိနေတာပင်ကိုပကတိသဘောကိုပကတိလို့သုံးလားမသုံးလားအဲ့ဒီပကတိကိုပကတပဲဒါဆိုရင်မိမိပင်ကိုပကတိသဘောအားဖြင့်နားလဲဆိုတာလိုင်းထားပြီးပြီလားလိုင်းထားပြီးသူ့ရဲ့အောက်တက်တဲ့လေးကိုလှမ်းကြည့်ရင်အာရမဏအနန္တရတို့နဲ့မရောရှက်သောဆိုတာတွေ့သလားအဲ့ဒါကိုမြားလန်းထိုးချလိုက်ပင်ကိုပကတိဆိုတာဘာလဲတဲ့လက်သေးခွေးနဲ့ထည့်လိုက်မယ်အာရမဏအနန္တရတို့နဲ့မရောရှက်သောဥပနိဒယကိုဆိုလိုသည်ဆိုတာတွေ့လားလက်သေးခွေးနဲ့ပိတ်လိုက်ပင်ကိုပကတိကိုကအားကြီးတဲ့အကြောင်းနဲ့အားကြီးသောအကြောင်းကဥပနိဒယဒါဆိုရင်ပင်ကိုပကတိကိုကအားကြီးတဲ့အကြောင်းဆိုတာအာယုန်နေနဲ့မူလအာယုန်ရှိပြီးသားခုဓမ္မမိတ်ဆွေတို့ကျမတို့ပတ်ဝန်းကျင်နေမှာအာယုန်ရှိလားမရှိလားအာယုန်နေထဲမှာမှအားကြီးသောအာယုန်မိယာဖြစ်သွားရင်အာရမဏုပဒါဆိုရင်အာယုန်အများထဲမှာမှအားကြီးသောအာယုန်လာဖြစ်တယ်ဆိုတာပင်ကိုယ်ထဲကရှိတဲ့အာယုန်မဟုတ်ဘူးဇက်တိုက်ကျေစုပြုနေတဲ့အထဲထဲမှာမှစိတ်တွေစေတသိက်တွေကျေစုပြုသွားတယ်အတ္တိဘဝင်ကဇလေနအဲ့ဒီမှာကျေစုပြုနေအနန္တရဒီမှာဆိုမယ်နော်အတ္တိဘဝင်ကဇလေနဘဝင်ကုပိစေတသကုဝိညာဉ်တံပိစတော်ရဘဝင်ကုပိစေတပိစတော်ရဝိဇံ
စကုဝိညာဉ်တံပရိဆိုင်တန်ဒီရဏဝုတ်ထောအဲ့ဒီအထိသွားနေသမျှအနန္တရကြီးပဲပြီးလဲပြီးရောဝုတ်ထောလဲပြီးရောကုသိုလ်ဇောအဲ့ဒီအထိလဲအနန္တရပထမဇောကနေဒုတိယကုသိုလ်ဇောဒုတိယကုသိုလ်ဇောကနေဇက်တိုက်ဖြစ်နေတဲ့အနန္တရတဲမှာမှဇောနေရာလဲရောက်ကောကုသိုလ်တွေနေရာတွေလဲရောက်ကောအာကြီးသောမိရာလဲဖြစ်ကောအနန္တရူပနေတယဒါဆိုရင်ပင်ကိုပကတိတဲကိုကအာကြီးသောမိယာအနေနဲ့ရှိနေတဲ့အနန္တရမျိုးမဟုတ်ဘူးပင်ကိုတဲကအာကြီးသောမိယာအနေနဲ့ရှိနေခဲ့တဲ့အာယုံမျိုးမဟုတ်ဘူးအာယုံအများထဲမှာအာကြီးသောမိယာဖြစ်လာတဲ့အာယုံဟုတ်ပြီနော်အနန္တရတွေထဲမှာအာကြီးသောမိယာအကြောင်းဖြစ်လာတဲ့အနန္တရမျိုးကိုမာတဲ့အဲ့ဒါကိုဟလာအနန္တရူပနေတယပကတုပနေတယလို့sorry အာရမဏုပနေတယလို့သုံးတယ်အခုပကတုပနေတယဆိုတာပင်ကိုကရှိနေပြီးသားဒါကြောင့်အာရမဏအနန္တရတို့နဲ့မရောရှက်တဲ့ဥပနေတယကိုမှပကတိမိမိပင်ကိုပကတိသဘောအားဖြင့်ဒါလင်အာကြီးသောမိယာအကြောင်းဖြစ်လို့ပကတုပနေတယရှင်းရလားအဲ့ဒါဆိုရင်အဲ့ဒီပကတိဥပနေတယဆိုတာဘယ်နေရာလဲပကတဥပနေတယဆိုတာဘယ်နေရာလဲဆက်ကြည့်မယ်နော်ကဲဥစောကြဆိုပကတုပနေတယပစ္စည်းပြန်စမှာပကတုပနေတယပစ္စည်းအဲ့ဒါနံပါတ်1စပြီနော်နံပါတ်1ပကတုပနေတယမိဘုံနားလည်သွားပြီပေါ့နော်ကဲနောက်ဆက်ကြည့်အောင်ပကတုပနေတယပစ္စည်းဆိုတာကျမတို့ဟလာအဘိဓမ္မာရုံးတွေကသင်ခဲ့ပါတယ်နော်ပကတုပနေတယဆိုတဲ့နေရာမှာနံပါတ်1ကရာဂစာသောအကုသိုလ်များတတ္တာစာသောကုသိုလ်များသင်ရတယ်နော်ဒုက္ခဒုက္ခစသည်ဖြင့်ပါလားမပါဘူးလားပြီးတော့မှဥရုဘောဇဉ်ကြောင့်အိယာနေရာတို့သည်မိမိတဏ္ဏသူတစ်ပါးတဏ္ဏတို့၌ကုသိုလ်အကုသိုလ်တွေကိုဖြစ်စေ၍ပကတုပနေတယဒါကအဘိဓမ္မာ level အခုဝိသုဒ္ဓိ level ကြတော့နည်းနည်းထူလာပြီစက်ကြည့်အောင်